လည်လာခဲ့ကြတဲ့အချိန်မှာနော်တမ္ပဇိညာတရားဆိုတာပါပါတယ်နော်တမ္ပဇိညာတရားမှာဘာကိုကျွန်တော်တို့လည်လာထားတုံးဆိုတော့အတ္တမောဟတမ္ပဇိင်ဆိုရဲမောဟတရားများကင်းစေပြီးတော့ဓမ္မသမောသဘာဝများကိုနှလုံးသွင်းဉာဏ်နဲ့ရှင်၍ယုံနံခန္ဓာတို့၏အကြောင်းကိုနှလုံးသွင်းအတ္တဇီဝမပါသောတက္ကာယဒိဋ္ဌိအတ္တဒိဋ္ဌိကင်းစင်သောအဖြစ်သို့ရောက်အောင်မိမိဉာဏ်ကိုသုံးစွဲပြီးတော့ဆင်ញင်တဲ့သဘောကိုအတ္တမောဟသမ္ပဇဉ်ညာလို့ခေါ်နော်အဲ့တော့အဲ့ဒီတတိသမ္ပဇဉ်လို့ခေါ်တဲ့သမ္ပဇဉ်ညာတရား၄ပါးမှာတစ်ခုကိုပဲကျွန်တော်တို့ကလေ့လာပါတယ်အဲ့တော့အဲ့ဒီသမ္ပဇဉ်ညာတရား၄ပါးဆိုတာဟာလည်းပဲသူ့အစင်းနဲ့သူကျွန်တော်တို့တည်တင်တည်လိုက်တဲ့သမ္ပဇဉ်ညာတရား၄ပါးနော်အဲ့တော့ပထမအဦးဆုံးကတော့ရှင်တထကသမ္ပဇဉ်ညာလို့တထကသမ္ပဇဉ်ညာဆိုတာဟာဘာပြောတာလို့ပအထကအဓိပ္ပာယ်နဲ့တကားဖြစ်တဲ့တဘာဝကိုဉာဏ်နဲ့ရှင်၍ဉာဏ်နဲ့သုံး၍ရှင်ခြင်းပြီးတော့နေရာကိုတတ္ထကသမ္ပဇဉ်ညာလို့ခေါ်ပါတယ်။အဲတော့အဲ့ဒီအကြောင်းအရာကတော့ဘယ်လိုပြောတာလို့ဆိုတော့အခုပြောခဲ့တဲ့တရားတွေထဲမှာမိမိဒီနေစဉ်နဲ့အမြတ်လူဘဝလူလောကထဲမှာလုံမှန်အတိအကျတို့လှုပ်ဆောင်နေကြတော့ကာယကံမှုတွေလုပ်ရပါတယ်ဝစီကံမှုတွေလည်းလုပ်ရပါတယ်ဒီကာယကံမှုဝစီကံမှုနှစ်ပါးပြီးနော်ဖျားဤတိတာမီများဖြစ်ဖို့အတွက်သီလမဲ့ခင်ကိုကျင့်သုံးနေတဲ့ပုဂ္ဂိုလ်တယောက်ဖြစ်တယ်လို့မိမိကိုယ်ကိုအလေးအမြတ်ခံယူထားရဲ့နော်ခံယူထားတဲ့ပုဂ္ဂိုလ်တွေဖြစ်လာပြီအဲတော့ဘုရားရှင်ဤတပည့်သားများဖြစ်လို့ဘုရားရှင်ဟောကြားသောတရားတော်များကိုအလေးအမြတ်ခံယူထားတယ်ဘုရားသခင်ဤပြည်တော်လမ်းစဉ်နော်မဲ့ခင်၈ပါးကိုကျင့်သုံးနေတဲ့ပုဂ္ဂိုလ်သီလမဲ့ခင်တည်အောင်နေထိုင်သောပုဂ္ဂိုလ်လို့ကိုအတိမတ်ပြုပြီးတော့ကျင့်နေအထုံနေတဲ့ပုဂ္ဂိုလ်တရားဆိုတာကိုအစင်မြင့်မြင့်တည်ထားလို့နေတတ်အောင်ပြောတတ်အောင်လုပ်တတ်အောင်ကြိုးစားအဲ့ဒီလိုပြောတတ်အောင်လုပ်တတ်အောင်ကြိုးစားတဲ့အခါစီးနဲ့ကန်းနဲ့နော်ဖျားပေးထားတဲ့နီးနဲ့ပြောတော့အပြောမှန်လာလိမ့်မယ်အဲ့ဒီလိုဘုရားပေးထားတဲ့ဤအတိုင်းလုပ်ရင်အလုံးမှန်လာလိမ့်မယ်အပြောမှန်အလုံးမှန်မှတမ္မာဝါစာမဲ့ခင်တမ္မာကမ္မန္တမဲ့ခင်တို့ဖြည့်စည်းနေတယ်လို့ဆိုရမယ်ဒီเจ้าညာလေးတွေဟာတတ်တလဲလဲအစဉ်ခံခဲ့တဲ့အတိုင်းမိမိတို့မှာရှိနေတဲ့ယုတ်တရားမိမိမှာဖြစ်ပေါ်နေတဲ့နန္တရားတို့ကိုအစဉ်စဉ်နှလုံးသွင်းခြင်းအားဖြင့်သဘောပေါက်လာလို့ယုံ난တို့ဤအကြောင်းအရာများကိုထိုက်တင်ပြီးအားလျော်စွာသိမြင်လာလို့ယုံ난တွေကိုခွဲခြား၍သိတဲ့နမရူပပရိစ္ဆေဒဉာဏ်အဲ့ဒီယုံ난တွေဖြစ်နေရဖြစ်နေကြောင်းအတွေ့အထောက်ကူပြုနေတဲ့အကြောင်းအရာတွေနော်ပစ္စယပရိခဉာဏ်ဒီဉာဏ်တွေဟာစဉ်ချင်းချင်းစဉ်ချင်းစဉ်းစားရတဲ့ဉာဏ်တို့အဲ့ဒီဉာဏ်လေးအခြေခံပြီးတော့မှဩဘုရားရှင်ပြီးသောမဂ္ဂင်၈ပါးတရားလမ်းစဉ်ပေါ်ကိုလျှောက်မယ်တွားမယ်တန္တရာမှဖျက်မြောက်ကြောင်းကိုအလေးအနက်ထားပြီးတော့ဆောင်ရွက်မယ်လို့မိမိကိုယ်မိမိတန်ဋိဌာန်ချထားတဲ့ပုဂ္ဂိုလ်များနော်အဲ့ဒါဟာစိကံအတွင်းမှနေကြစိနဲ့ကံနဲ့ဖျားပေးထားသောစိကံနဲ့ပြောတယ်ဖျားပေးထားသောစိကံနဲ့လှုပ်လှုပ်တယ်အဲ့ဒီစိကံကဘာတုံးဆိုတော့
ယုံနာခန္ဓာတို့ရဲ့အကြောင်းကိုသိနေမြင်နေရယ်နော်တဘာဝတရားတွေနော်ပဋိစ္စသမုပ္ပါဒ်တရားတွေဝတ္တုံဘာတန္တရာလဲနေတာတွေကိုအကြောင်းနဲ့အကျိုးဆက်စပ်ပြီးတော့စဉ်းစားဆင်ခြင်ချက်စဉ်းစားဆင်ခြင်တတ်တဲ့ဉာဏ်နော်အကြောင်းတွေကိုသိကြည့်တတ်တဲ့ဉာဏ်အဲ့ဒါကိုပါခေါ်တော့ပစ္စယပရိက္ခာဉာဏ်เนาะနမရူပပရိစ္ဆေယဉာဏ်ပစ္စယပရိက္ခာဉာဏ်လေးတဖြည်းဖြည်းတဖြည်းဖြည်းမွေးလာလို့ယဉ်တန်ကြီးထွားလာလို့အတိတိတက်လာလို့ယဉ်ကျေလာတဲ့ပုဂ္ဂိုလ်တွေဖြစ်လာတော့ဒီလမ်းပေါ်ကိုရှောက်မယ်လို့ကိုကိုကိုဆုံးဖြတ်ထားရင်ဒီစိနဲ့ကံနဲ့ပြောတတ်ရမယ်စိနဲ့ကံနဲ့လုတ်တတ်ရအဲ့ဒီတော့အရေးကြီးနေတဲ့အချက်ကတဲ့เนาะစီနဲ့ကန်နဲ့ပြောလို့စီနဲ့ကန်နဲ့လုံးလို့ဆိုတဲ့ကိစ္စလေးတွေမှာပြောရင်နဲ့ပြောတဲ့စကားလေးတွေဒီသမဝါစာဖြစ်ကြလားသမဝါစာဖြစ်ကြလားဆိုတာခொနည်းကျွန်တော်တို့ဒီတောင်းယူခဲ့တဲ့ဘုရားရှင်မှာကတိပြုခဲ့တဲ့သီလနော်အဲ့ဒီမှာမုဒ္ဒဝါဒနော်ပိတုနာဝါစာဘုဒ္ဓဝါစာသမ္ပပလဘဝါစာမဖြစ်အောင်နေပါမယ်လို့ပြောတာအဲ့ဒါဟာဘယ်လိုလူမျိုးအတွက်ပြောနေတာတုန်းလိမ့်မပြောပါဘူးခုံးမတိုက်ပါဘူးနော်ကျဉ္ဉံထဏမပြောပါဘူးအကျိုးရှိတဲ့စကားမပြောပါဘူးလို့ပြောတယ်ဆိုတော့သီလဟာဒီဇယိုက်ကမြားနေလို့မရှိအောင်လုပ်ရတဲ့ပါမန်အဆင့်ကမြင့်တဲ့အရိယာဘက်ကိုမျက်နှာမူနှံယုံလောက်တားတဲ့သီလနော်အဲ့ဒီသီလဆိုတာဟာအခြေခံကလေးပဲဖြစ်တာဒီတဲ့မြင့်သောအခြင်းမြတ်သောအခြင်းကိုတက်ပြီးဆိုတာကဘာနဲ့တက်တာရောယူအကြောင်းကိုလည်းပဲမြင်နေပြီဘယ်လိုမြင်တော့အခုပေးထားတဲ့အတိုင်းဒီယူဘက်ခန္ဓာဆိုတာအယုစုပဲအယုစုကိုဖုံးလွှမ်းထားတဲ့အသားတွေအသားတွေအယုတွေနဲ့ဖုံးလွှမ်းထားတဲ့ရင်တွင်းမှာရှိနေတဲ့ကုဋ္ဌသားတွေဝန်းတွင်းမှာရှိနေတဲ့ကုဋ္ဌသားတွေမြင်းနေမိမိတို့နန္ဒတ္တိမိမိတို့စိတ်ထဲမှာဖြစ်နေတာတွေသိနေအဲ့ဒီလိုနာမရူပပရိစ္ဆေကနန္ဒရားတို့ကအလုံးလုံးတရားဒီလိုရုပ်တရားတွေဖြစ်နေတာဒီလိုလို့သိနေတဲ့ဉာဏ်မျိုးနမရူပပရိစ္ဆေယဉာဏ်လို့လည်းခေါ်တယ်။အဲ့ဒီဉာဏ်ရုပ်တို့ကိုသိသိပြီးတော့ရှင်ကျင်တတ်တဲ့ဉာဏ်ကိုနမရူပပရိက္ခဉာဏ်လို့လည်းခေါ်တယ်အတူတူပါပဲ။အဲ့ဒါဟာပစ္စယပရိက္ခဉာဏ်နဲ့အတူတူပဲနော်။အဲ့ဒီလောက်ဉာဏ်နေထိအောင်ဝင်စားပြီးတော့မိမိအတိမိမိပညာမိမိဇယိုက်တွေကိုတိုးတည်တဲ့တိုးမြင့်တည်တဲ့မြင့်ကောင်းတည်တဲ့ကောင်းအောင်လုပ်ဖို့နှလုံးသွင်းပြီးတော့အာယုံပြုပြီးမိမိအဋိဋ္ဌံတဋိဋ္ဌံချထားတဲ့လမ်းပေါ်မှာအဟုတ်လျှောက်တော့မယ်ဆိုတော့အပြောဆိုတဲ့စကားလေးကိုရှင်းရှင်းနဲ့ပြောနေတာရဲ့စိတ်စိတ်နေတာရဲ့နှမျိုးရှိတယ်နော်ပြောနေတဲ့အခါမှာပြောတဲ့စကားကကိုယ်ကပြောခဲ့တဲ့ဒီဝစီကံ၄ပါးကိုကျောင်းလေဆိုတာအကျဉ်းစားတမန်လူတို့အတွက်ပေးထားတဲ့စီကံဒါလောက်မပြောမိရင်တော်ပြီဆိုတော့ဒါလောက်ကလေးစောင့်ခင်းယူနေပြီးတာမဟုတ်ဘူးဒီတဲ့အဆင့်မြင့်တဲ့ယုတ်တရားနံတရားတို့အကြောင်းကိုနှလုံးသွင်းပြီးတော့အဟုတ်နှလုံးသားထဲမှာစိတ်ဝင်ပြီးတော့အမปรมัตถะตภาวะเมียมีณีตุ่ยณีเดตุกะอกุขันอยู่ท้าเกเรดีอัจจิ่ลောက်หาก็တော့อเวจีจันณีเคเวเนาะดิเดอลนမြင့်တော့အဆင့်မြတ်တော့အဆင့်ကိုရောက်နေပြီဆိုတာကိုကိုကိုသိရမယ်เนาะအဲ့တော့လူတို့ဇယိုက်ဆိုတာစကားပြောတဲ့အလုတ်ကိုမူကြီးကလေးကတင်ကြားလာရလို့အခြားတ attva တရိษံတို့ ਨੇ မတူလို့စကားပြောတတ်လာတော့ပြောကြရတယ်ဆက်တွေ့ကြရတယ်အဲ့ဒီမှာ
ပြောခြင်းဆက်သွယ်ခြင်းဆိုတဲ့ကိစ္စမှာပဝန်းကျင်နဲ့မိမိနဲ့ပဝန်းကျင်လူသားနဲ့မိမိနဲ့ဆက်သွယ်တဲ့နေရာမှာစကားနဲ့ဆက်သွယ်ရတာတစ်ချက်အဲ့တော့အဲ့လိုဆက်သွယ်တဲ့လုပ်ငန်းမှာနော်ခொနည်းပြောတဲ့ဒီဝတိကမှု၄ပါးဟာကျุလွန်လွယ်လွန်းလွန်းအဲ့ဒါကိုတားဖို့အတွက်ဒီဟာမျိုးတွေမကျူးလွန်ပါဘူးလို့ဂတိခံလိုက်တာပထမအဆင့်အဲ့ဒါဟာအဲ့ဒါတွေမပြောမိဘူးဆိုရင်ဒီတိလလုံခြုံတယ်လို့မှတ်ယူရမယ်ထို့သောအဲ့ဒီလောက်လုံခြုံယုံနဲ့တိလမဲ့ခင်ကိုဖြစ်ပြီနေပြီလို့မှတ်ထင်နေရင်မဟုတ်သေးဘူးနော်အဲ့ဒီလောက်ဟာကပါမန်လူသားတို့ကြင့်မှုပေးထားတဲ့အခြေခံအချက်၄ချက်ပဲရှိတယ်ဒီလမဲ့ခင်ကိုအဲ့ဒီအခြေခံ၄ပါးပေါ်မှာတည်ပြီးတော့ဘုရားရှင်ဤချပေးထားတဲ့လမ်းပေါ်မှာစနစ်တကျပြည်ပြည်ပြင်းပြင်းတိတိတတ္တဘုရားဤတပိသာမိပြီးပြီးအစင့်မြင့်တော်မတရားဖူတရားတန္တရာမှထွမြောက်ကြောင်းတရားများကိုကျင့်မယ်ကျင့်မယ်အာထုံမယ်လို့တန်ဋိဌံချထားတဲ့အကြီးအသေးနဲ့ပြည့်ဝသောရင့်ကျက်တော်ပုဂ္ဂိုလ်များဤအကျင့်ဒီနော်ပြောရရဲ့စိတ်စိတ်နေရဲ့ကာလနှစ်ခုရှိပြောတဲ့အခါမှာလည်းပဲပြောမယ်ဆိုရင်ဘာနဲ့ပြောမှာတော့သဗ္ဗံဝတိကမ္မံညာနာပုပ္ပင်ကမ္မံသဗ္ဗံအလုံးစုံသောဝတိကမ္မံစကားပြောခြင်းကိစ္စများကိုပြုလုပ်ဆောင်ရွက်မယ်ဆိုလျင်ညာနာပုပ္ပင်္ဂမံညာကရှိကတွားရမယ်အဲ့ဒီညာကဘာညာတို့ခொနည်းပြောခဲ့တယ်ပါတယ်နော်ယုံနာခန္ဓာတို့ကိုမြင်နေတယ်သိကြည့်တတ်တယ်ဆိုရက်ညာနော်အဲ့ဒီညာအဲ့ဒီညာကနာမရူပပရိစ္ဆေကညာနာမရူပပရိဟာညာပစ္စယပရိခာဉာဏ်ဆိုတာ၄ရယ်အဲ့ဒီဉာဏ်တွေအဲ့ဒီဉာဏ်တွေကိုလည်းတမျိုးပဲလို့ခေါ်ဆိုတော့ယထာဘုဒ္ဓဉာဏ်ယထာဘုဒ္ဓဉာဏ်ဆိုတာသဘာဝအတိုင်းအမှန်ဖြစ်နေတာတွေကိုမြင်တဲ့ဉာဏ်ယထာဘုဒ္ဓဉာဏ်ခေါ်တယ်အဲ့တော့ယထာဘုဒ္ဓဉာဏ်မရှိတဲ့လူနဲ့ယထာဘုဒ္ဓဉာဏ်ရှိတဲ့လူနာမရူပပရိခာဉာဏ်ပစ္စယပရိခာဉာဏ်ရှိတဲ့လူနဲ့မရှိတဲ့လူဘာကွာတော့ဆိုအဲ့ဒီရင်အပြောရတဲ့ဗာမောဟနဲ့အတ္တမောဟမောဟတရားတွေဖုံးလွှမ်းနေတဲ့လူကအဲ့ဒီလူနာမရူပပရိက္ခဉာဏ်မရှိဘူးနော်ပစ္စယပရိက္ခဉာဏ်လည်းမရှိဘူးမရှိတော့ဘာဖြစ်မရှိတော့သူ့ရဲ့အတ္တကခေါ်ရသူ့ရဲ့ဇယိုက်ကတွန်းပူရကိုလိုက်ပြီးတော့စကားတွေပြောနော်အဲ့ဒီလိုပြောနေတဲ့စကားဟာဒီမှုသာဝရလည်းမဟုတ်ဘူးပိတုနာဝါစာလည်းမဟုတ်ဘူးဖရုဒ္ဓဝါစာလည်းမဟုတ်ဘူးနော်အဲတမ္ပလာဘဝါစာမျိုးလည်းမဟုတ်ဘူးပြောတော့ပြောနေတာတို့ပေမဲ့လို့အဲ့ဒီပြောနေတဲ့စကားဒီပြောတဲ့တော်စကားလားနော်အတ္ထအနဲ့အတိတ်ပဲမှန်ကန်တလားလို့ပြရတာတမျိုးပြီးတော့မှပြောသောပုဂ္ဂိုလ်ကြားနေသောပုဂ္ဂိုလ်တို့အတွေ့အကျိုးရှိသလားအကျိုးမဲ့သလားလို့လည်းပဲသိနေရတယ်နော်အတိတ်ပဲရှိသလားအတိတ်ပဲမရှိဘူးလားအချိန်ကာလနဲ့ kait ညီသလားနေရာဌာနနဲ့ kait ညီသလားအကြောင်းအရာနဲ့ kait ညီသလားပြောနေသောပရိသတ်ပြောနေသောပုဂ္ဂိုလ်နှင့်ပြောနေသောငါမိမိနှင့်စင်ញင်ကြည့်ရင်
ဒီစကားမျိုးပြောရမှာလားနားထောင်နေတဲ့ပရိသတ်ကပညာအရေးချင်းနေဘယ်လိုရှိနေတဲ့ပုဂ္ဂိုလ်တွေလဲပြောနေတဲ့မိမိကဘယ်လောက်သာကျွမ်းကျင်တယ်လဲဘယ်လောက်သာသိတယ်လဲမိမိကနေပြီးတော့ဆရာလုပ်ပြီးတော့ဘာတွေလုပ်ပါညာတွေလုပ်ပါလို့ပြောရမယ့်အခြေအနေမျိုးလားအချိန်ကာလလားပရိသတ်လားနေရာဌာနမှန်သလားဒီဒီခြားခြားသိအောင်လုပ်ရတဲ့အလုပ်မျိုးဘာခေါ်တော့တတ္တကသံဃာညခေါ်တယ်နော်အဲ့ဒီလိုတတ္တခသံဃာညဆိုတဲ့အဓိပ္ပာယ်ကိုနားလေသဘောပေါက်သောအဆင့်သို့ရောက်အောင်ထပ်တလဲလဲဘာနှလုံးသွင်းရမှာယထာဘုရားဉာဏ်နှလုံးသွင်းရမှာနော်ပုဂ္ဂိုလ်တ attva လို့မြင်ပြီးတော့ပုဂ္ဂိုလ်တ attva ကိုမြင်ပြီးတော့အဲ့ဒီပရိသတ်ကိုလူကိုအထင်ကြီးလို့ပြောရင်လည်းပြောနေတယ်အထင်သေးရင်လည်းလို့သိလို့ရင်လည်းပြောနေမှာ။ဘာဖြစ်လို့ဆိုတော့မိမိဆိုရဲငါနဲ့ပရိသတ်နဲ့ရှင်ပြီးတော့လူသားလုပ်ပြီးတော့ပြောခြင်းလည်းပြောနေမှာ။မသိလို့လည်းပဲပြောခြင်းပြောနေမှာ။အဲ့ဒီတော့ဒီအကြောင်းအရာတွေဟာဘာမရှိလို့ယထာဘုရားညာမရှိလို့နော်။တဏ္မောဟတွေနဲ့ပြောတာအတ္တမောဟနဲ့ပြောတာမဟုတ်ဘူး။နော်အဲ့ဒါဘာကိုနားမလဲတာတုံးဆိုတော့တတ္ထကသမ္ပဇဉ်ညဉ္ဉ်ခေါ်တဲ့အဓိပ္ပာယ်ရှိလို့ပြောတာလားအဓိပ္ပာယ်ကင်းမဲ့တာတွေပြောနေတာလားပြောတဲ့လို့ပြောနေတာလားမပြောတဲ့ဘဲနဲ့ပြောနေတာလားမိမိအစဉ်တန်းကဘလောက်ရှိတယ်လဲနားထောင်နေတဲ့ပရိသတ်ကဘလောက်ထီအောင်ကြွညင်နားလည်နေတယ်လဲမသိခြင်းကြောင့်ပြောနေတဲ့စကားမျိုးဤကိုဖေရှား၍လိမ်မာစွာကြစ်လစ်စွာတိတ်သေးစွာမိမိဤအတန်းမိမိဤစကားလုံးကိုပြောတတ်ဆိုတတ်တဲ့ဖျားဤတပြည်များဖြစ်အောင်အမြဲတမ်းညံနှင့်ရှင်၍ဖြန့်ကျက်ပြီးတော့သုံးစားပြီးတော့မှပြောရတယ်အဲ့ဒါကိုခေါ်တယ်တတ္ထကသံပဇဉ်ညခေါ်တယ်နော်အဓိပ္ပာယ်ရှိတာကိုသိရမယ်ဘယ်လိုသိရမှာလဲခုနကပြောခဲ့တဲ့အခြေအနေတွေအရာပြောနေသောပုဂ္ဂိုလ်ပြောနေသောပိဋကနာယူနေသောပိဋကပုဂ္ဂိုလ်အတီးသည့်အသက်အရွယ်နဲ့ပညာအရည်ချင်းနဲ့ကြောတော့နောက်ခံနေနဲ့အမျိုးမျိုးရှိကြရာတွင်မိမိကိုယ်တိုင်ကစရာလုတ်ပြီးတော့ပြောနိုင်လောက်သောပညာအရည်ချင်းမိမိမှာအဟုတ်ပြည့်စုံနေလို့ပြောနေတာလားသူများစီကနားထောင်ပြီးတော့ကြက်တူရေးစကားတင်ပြီးတော့ပြန်ရွတ်ပြနေတာလားအတိတ်ပဲရှိတဲ့စကားကိုမိမိပြောတတ်ပြီလားဉာဏ်ရှိသွားတတ်ပြီလားယထာဘုဒ္ဓဉာဏ်ဆိုတာရအောင်ပွားများထားပြီလားယုံနာနှစ်ပါးကိုကိုယ်ကိုပြပြမြင်နေတဲ့နာမရူပပြိစ္ဆေရဉာဏ်ရပါလားယုံနာနေကိုသိသိရတဲ့နာမရူပပြိခဉာဏ်မိမိမှာရှိပါလားပြိစ္ဆေရပြိခဉာဏ်ခေါ်တဲ့အကြောင်းကျိုးဆက်ဆက်ပဋိစ္စသဘုံပအကြောင်းကိုသိနေုံနဲ့မကဘူးတကယ်လေ့ကျင့်ထားလို့မိမိနှလုံးသားမှာဒီတရားတွေရှိနေပြီလားတရားနဲ့ရှင်၍ပြောသောစကားလားမိမိကိုယ်တိုင်မိမိဘာမှမသိဘဲနဲ့ပြောခြင်းနဲ့စိတ်ပြောခြင်းနဲ့ဆန္ဒပြောခြင်းနဲ့အာတိသလူရှိသူရှိရက်ပြီးတော့လူနဲ့သူနဲ့စကားပြောခြင်းနဲ့ဇယိုက်ကိုဥစားပေးပြီးတော့စကားပြောရတာကိုအယတာခံပြီးတော့ပြောနေုံနဲ့နော်တတ္ထကတံပဇင်ညဆိုတာမပါဘူးသဘောပေါက်ကြလားအဲ့တော့တတ္ထကသံဃာညဆိုတာအတိတ်ဘယ်နှင့်တကားမိမိပြောနေသောစကားလုံးဒီအတိတ်ဘယ်ရှိသည်မရှိသည်ပြောသင့်သည်မပြောသင့်သည်ကာလဟုတ်သည်မဟုတ်သည်အချိန်ကာလပြောရမယ့်အချိန်ကာလလားပြောရမယ့်ပရိသတ်မျိုးလားပြောရမယ့်နေရာလား
ပြောရမယ်အခြေအနေလားလို့သိတော့အသိဉာဏ်များကျင်းဝေးပြီးတော့ပြောခြင်းရာပြောစကားပြောရရင်ပြီးရောဆိုတဲ့အနေနဲ့စကားပြောနေတဲ့အပြောပေါ်မှာကျင့်နှက်ပြီးတော့ခံစားနေတဲ့ခံစားမှုတွေနဲ့ပြောနေကြတဲ့ပရိသတ်မျိုးနဲ့ဘုရားဤတပည့်ဖြစ်သောပုဂ္ဂိုလ်များဤအပြောနဲ့လုံးဝမတူ꽌ပြရဲဆိုတာသိရမယ်เนาะအခုနာယုတ်လေးကျင်ရေသခန်းမှာပြီးနေတဲ့လေးကျင်ရေဆိုတာနာကိုလည်းလေးကျင်ယုတ်ကိုလည်းလေးကျင်နှစ်ပါးလေးကျင်နေဘာတွေလေးကျင်နေတာတုံးအခုယုတ်ကိုလေးကျင်နေဆိုတာကစကားပြောရင်နှုတ်နဲ့ပြောရတယ်เนาะဝစီကမ္မတွေဖြစ်တယ်เนาะအဲ့ဒီဝစီကမ္မတွေဘာကရှေ့ဆောင်ရမှာတုံးယထာဘုဒ္ဓဉာဏ်ကရှေ့ဆောင်ရမယ်နော်နမရူပပရိက္ခဉာဏ်နမရူပပရိစ္ဆေကဉာဏ်ပစ္စယပရိက္ခဉာဏ်များကရှေ့ဆောင်ရမယ်သဗ္ဗံဝစီကမ္မဉာဏပုဗ္ဗကမ္မဆိုတာဘုရားနှင့်တကွာအရိယပုဂ္ဂိုလ်တို့ရဲ့ဇယိုက်ဒီဇယိုက်မျိုးဒီအကျင့်မျိုးကိုကျင့်နိုင်ကျန်နိုင်အထုံနိုင်အောင်လို့ဒီနေရာဒီဌာနမှာဒီလေးကျင့်ကံนี่ပြီးနေတာလို့ပြီးသေးချာချာသဘောပေါက်နာယူပြီးတော့မိမိတို့အိမ်ထီအောင်ဆောင်သွားရမယ်ဘယ်တော့ကြာအောင်လို့တသက်လုံးဆောင်ထားရမယ်အတိပညာတသက်လုံးလုတ်ကန်ရမယ်နီးစနစ်ဒီလိုလုပ်ရဲနော်အဲ့ဒါပါတယ်နော်တထကတံပဇင်ညာနော်တထကတံပဇင်ညာအဲ့တော့မပြောခင်မှာလဲကြိုတင်ပြီးတော့ဆင်ញင်ရမယ်ဒီအချက်တွေပြောနေတော့မှာလဲပဲဆင်ញင်ရမယ်ပြောပြီးတော့မှာလဲဆင်ញင်ရမယ်ဒါပြောတဲ့အပိုင်းဟုတ်ကဲ့ပြောတဲ့အပိုင်းကဆင်ခြင်ပြီးမှပြောရလို့မပြောဘဲနဲ့စိတ်စိတ်ကြည်နေလို့လည်းပဲစိတ်စိတ်နေဖို့တင့်မလားစိတ်စိတ်နေဖို့မတင်ဘဲနဲ့ပြောတဲ့ပြောလိုက်တာကိုပြောရမှာလားလို့ဆိုတာလည်းပဲနှလုံးသွင်းထားရမယ်မိမိကိုယ်တိုင်းပရိသတ်နဲ့တွေ့တဲ့အခါလဲရှိမယ်မိမိကိုယ်တိုင်းမိမိပတ်ဝန်းကျင်ကအိန္ဒုအိန္ဒာနဲ့အတူနေနေတဲ့အခါလဲရှိနေတယ်ဘယ်ခါမျိုးမှမဆိုမိမိအိန္ဒုအိန္ဒာတွေကိုတွေ့နေတဲ့အခါငါမပြောချင်ပါဘူးသူတို့ဟာနဲ့သူတို့ဆိုတဲ့အနေမျိုးနဲ့နှုတ်ဆက်ပြီးတော့နေတာဟာနှုတ်ဆက်၍နေခြင်းတော့ကာလာလာနှုတ်မဆိတ်ရဘူးပြောရမယ့်စကားတော့မိမိဤတာဝန်မိမိဝတ္တရားနှင့်တိပင်တိလိုက်သောအကြောင်းအရာကိုမတိသေးသောသူများအားပြောရမှာလို့ဆုံးဖြတ်တတ်တဲ့ဉာဏ်ဆင်ခြင်တတ်တဲ့ဉာဏ်ဟာလည်းပဲတတ္တခဓမ္မစဉ်ဉာဏ်ဉာဏ်အဲ့ဒီလိုသိရမယ်အမြဲတမ်းလဲစိတ်နေလို့မရဘူးအမြဲတမ်းလဲပြောခြင်းအာကျင့်နဲ့တောင်းပြောမြောက်ပြောရီရှောက်ပြောပြီးတော့ဆရာလုံနေပညာတတ်လုံနေလို့လဲမရဘူးနော်လူရာလေးကိုပြောမပြောပြောဖို့မလိုရင်စိတ်စိတ်နေစိတ်စိတ်နေဖို့မဟုတ်ဘူးပြောရမယ်ကိစ္စမိမိပြောမှပြီးမယ်ဆိုရင်လည်းပဲပြောပါမပြောခင်လည်းကပြောတဲ့စကားလေးတွေကိုကြိုတင်စဉ်းစားထားတဲ့ပုဂ္ဂိုလ်သာနာလဲအောင်တမိနာလဲအောင်ဇနီးနာလဲအောင်ခင်မွန်းနာလဲအောင်မိတ်ဆွေနာလဲအောင်ပြည်သားနာလဲအောင်ဒီစကားလေးတွေကတော့ဖြစ်ရင်နာရသူကြားရသူလည်းအကျိုးရှိမိမိကနေပြီးတော့သိထားတဲ့ပညာလေးကိုလည်းဖြန့်ဝေပေးလို့အဲ့ဒီလိုအပြန်အလှန်အကျိုးရှိမဲ့စကားမျိုးပြောတဲ့အခါမှာလည်းမေတ္တာနဲ့ကရုဏာနဲ့နော်ဒီဆရာပြောတော့အဲ့ဒါတွေဟာပါလေဟုတ်ဒီမဂ်ဂင်တရားလမ်းပေါ်မှာရှောက်မယ်လို့တန်ဋိဌာန်ချပြီးတော့မိမိရဲ့တတိဝိရိယပညာနဲ့
ကျင့်သုံးနေတဲ့ပုဂ္ဂိုလ်တို့ဤလုံငန်းအဲ့ဒီလိုလုံမှာပါဖြစ်တာနော်သမ္မာဝါစာမဲ့ခင်လည်းဖြစ်တယ်နော်တတ္ထကသမ္ပဇဉ္ညဆိုတာကိုလည်းပဲသဘောပေါက်နားလည်ပြီးတော့ကျင့်သုံးမယ်သမ္ပဇဉ္ညဆိုတာပြန့်ပြန့်ပြူပြူဉာဏ်နဲ့ရှင်၍ရှင်းအောင်ဆင်ခြင်တတ်တယ်တဲ့နော်အတိမ်အနဲ့ကိုစဉ်းစားတတ်တယ်တဲ့အတိမ်အနဲ့နော်အတိပဲအတွင်းမှာဘယ်လောက်နဲ့ဆိုင်တဲ့သဘာဝတွေရှိရဲဆိုတဲ့သဘောတွေဝိပဿနာဝိပဿနာကိုအင်္ဂလိပ်လိုသူတို့ insight လို့ပြောကြမှန်ပါတယ်ထိုက်တင်ပြီးအားလျော်စွာ insight ဆိုတာဟာပါတယ်နော်နဲ့ဆိုင်သောပရမတ္ထသဘာဝတို့ဤအတိပဲကိုမြင်နိုင်သိနိုင်ပြီးထိုင်အောင်ကြည့်ရဲတဘာဝနော်အဲ့ဒီအပြင် foresight ဆိုရှင် foresight ဆိုပါတယ်နော်ဤအကြောင်းအရာတွေအဖြစ်ပျက်တွေနှင့်ပတ်သက်၍နောင်ဖြစ်ပေါ်လာမှာဘာတွေဖြစ်ပေါ်လာမှာလဲလို့အကျိုးဆက်များကိုကြိုတင်၍ရှုမြင်သုံးသပ်တတ်တဲ့ဉာဏ်အဲ့ဒါကို foresight ခေါ်တယ်အဲ့လို insight your foresight ပြောနှစ်ခုစလုံးပါဝင်ပြီးတော့ပြန်ပြန်ပြူပြူဉာဏ်နှင့်ရှင်၍အကြောင်းအရာအချက်အလက်အလုံးကို gain ပြီးတော့သုံးစားပြီးရှင်းရင်ပြီးတော့နည်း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 စဉ်းစားကြည်ကြည်ပြန်ပြန်စဉ်းစားရှည်ရှည်ဝေးဝေးမြင်နိုင်ကြည့်နိုင်အောင်စဉ်းစားပြီးတော့မှအကျိုးတရားကဒါပဲဒီအကျိုးတရားများကိုမိမိပြီးတော့အခါခံယူတော့သူကခံယူနိုင်တော့အဆင့်ဘယ်လောက်ရှိတယ်လဲရှိတဲ့လောက်ပြောအဲ့ဒီတဲ့ပို့ပြောရင်လည်းသူမခံယူနိုင်ဘူးနော်ခံယူနိုင်တဲ့ပညာများတဲ့လူကိုလည်းပဲသူပညာနဲ့ထိုက်တင်ပြီးတိုင်အောင်ကြဲကြဲဝုံဝုံနဲ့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 ပြောအဲ့ဒါဟာပုဂ္ဂိုလ်ကိုနားလဲတာအခါကာလဆိုတာအဲ့ဒီပုဂ္ဂိုလ်ကနားထောင်နိုင်တဲ့အချိန်ကာလရှိသလားမရှိဘူးလားသူကဘာအလုပ်ကြီးရှိနေလဲသွားစရာရှိနေလားလာစရာရှိနေအဲ့ဒါလေးနော်ဆင်ခြင်ရတယ်နော်အဲ့ဒီတော့အဲ့ဒီတံပဇင်နော်တတ္တကတံပဇင်နောက်ဒုတိယတံပဇင်ကတပ္ပါယတံပဇင်ညနော်တပ္ပါယတံပဇင်ညဆိုတာအခုလိုပြောနေတဲ့စကားလုံးကြီးတွေဟာနော်ခုနကပြောခဲ့တဲ့အကြောင်းအရာတွေပါပဲအချင်းကလာနဲ့ကိုက်ညီရလားနော်အချင်းအင်းနဲ့ကိုက်ညီနေရလားပရိသတ်နဲ့ကိုက်ညီရလားနော်ဌာနနဲ့ကိုက်ညီရလားတပ္ပါယဖြစ်ခဲ့လားလို့ဆင်ခြင်းစဉ်းစားတွေ့တော်ပြီမှအဲပုဂ္ဂလတပ္ပါယလည်းဖြစ်တယ်ထိုပုဂ္ဂိုလ်ဒီနာနိုင်တဲ့ပုဂ္ဂိုလ်ထိုပရိသတ်ဒီနာမိုင်းတဲ့ပရိသတ်လို့သိတယ်အဲ့ဒါတပ္ပါယတံပဇင်ဒီအချိန်ဟာပြောဖို့တပ္ပါယဖြစ်တယ်လို့ဆိုရဲကာလနဲ့ပတ်သက်လို့ကြည့်တဲ့တပ္ပါယနော်။ ordinary ဌိဌာနဟာဒီစကားမျိုးပြောရမှာလို့တပ္ပါယဖြစ်တယ်လို့ကြည့်တယ်။ဒီအချိန်ဤမှာပြောရမယ်စကားနော်။ဒီနေရာမှာပြောမယ်စကားလို့ကြည့်ပြီးတော့မှပြောနေတဲ့အပြောနဲ့နာယူနေတဲ့နာယူတဲ့ပုဂ္ဂိုလ်ရင်းနဲ့တပ္ပါယဖြစ်ပါတယ်လို့ဘောပေါက်နားလေပြီးတော့ပြောရင်နဲ့နော်တပ္ပါယတံပဇင်ဆိုတာပေါ်နေမယ်နော်တပ္ပါယတံပဇင်အဲ့ဒီဉာဏ်နဲ့ရှင်းရဒါဟာဘယ်လိုပုဂ္ဂိုလ်တွေလဲဆိုတော့အလွန်ရင့်ကျက်တဲ့ပုဂ္ဂိုလ်တွေနော်ရင့်ကျက်တာဘာနဲ့တည်ထောင်ထားတာတုံးဆိုတော့ယုံနံခန္ဓာအကြောင်းနေတည်နေလို့နော်နမရူပပရိစ္ဆေဒဉာဏ်ဆိုတာရွတ်တက်ယုံမဟုတ်ဘူးမိမိရဲ့နှလုံးသားမှာထင်းထင်းလင်းလင်းမြင်းနေညမျက်စိနဲ့မြင်းနေလို့ယုံ난ခန္ဓာတွေကိုယ်ရဲ့နေလို့ယုံ난တို့ဖြစ်ကြောင်းတရားပြကြောင်းတရားတွေကိုလည်းသိလို့ပဋိစ္စသမုပ္ပါဒေသနာတော်ဒီမှာလာတဲ့အကြောင်းအရာတွေကိုသုံးပါတန်တရားလဲနေတဲ့ဆိုတဲ့အကြောင်းတွေကိုအဟုတ်ပရမတ္ထကိုယင်ထဲမှာထားပြီးတော့အဲ့ဒီကမှတဆင့်ထုတ်ပြန်ပြီးတဲ့သဘောနော်အဲ့ဒီလိုနားလည်မှမဖြစ်တာနော်တပ္ပါယတံပဇင်ညဆိုတာ
ရတယ်နော်အဲနောက်တစ်ခုကဘာလဲဆိုတော့ဂောစရတမ္ပဇိညာဂောစရတမ္ပဇိညာဂောစရတမ္ပဇိညာဆိုတာအဲ့ဒီပြောနေတဲ့အခိုက်အတန့်တွင်မှပြောတော်စကားလုံးလေးလို့ဤတလုံးစီတလုံးစီပြီးမိမိစကားများကိုနားထောင်နေကြတဲ့ပုဂ္ဂိုလ်ဤသောတာပတ္တာရသို့ဆက်ရောက်သွားကြလို့ထိုထိုပုဂ္ဂိုလ်တွေကမိမိတို့ရဲ့နောက်ခံ background mind background education လို့ခေါ်တဲ့ပညာနဲ့ဆင်ခြင်ပြီးတော့သူတို့နားထောင်နေကြတာသူတို့နားထောင်နေကြတဲ့ဆင်ခြင်မှုတုံ့တမှုဒီချိန်ဒီခါမှာနှလုံးသွင်းနေကြတဲ့ဓမ္မအာယုန်တွေဒီချိန်ဒီခါမှာသက်ဝင်နေကြတဲ့ပညာတွေအဲ့ဓာတွေနဲ့အခုထွက်ပေါ်လာတဲ့စကားလုံးလေးတွေလုံးစီတလုံးစီနဲ့ကြိုက်ညီတင့်မြတ်ပြီးတော့ဓမ္မဤအတိတ်ပဲနော်ပရမတ္ထဤအတိတ်ပဲလေနာဝူသောပုဂ္ဂိုလ်တို့ရှင်ရှင်လင်းလင်းတည်နေကြလိမ့်မယ်မြင်နေကြလိမ့်မယ်မြင်နိုင်အောင်တည်နိုင်အောင်ရှင်ရှင်လင်းလင်းဖြစ်နိုင်ကြများဖြစ်အောင်ပြောနေတဲ့အပေါ်မှာရှင်ရှင်ညာနဲ့ပြောပြီးတော့လုတ်ပိုင်နေတဲ့တဘောတွေနော်အဲ့ဒီတဘောတွေဟာမိမိတို့လှဲ့လေကျက်စားရအကြောင်းအရာတွေလေလေကျက်စားရအကြောင်းအရာဆိုတော့ဘာတော့ဆိုတော့အခုလေလေကျက်စားတဲ့နေပေကဘယ်နေတော့ဓမ္မနေပေနော်ဓမ္မနေပေဆိုတာဟာရောင်ရည်ဝယ်ရည်လူမှုရည်ပေါင်းတင်ဆက်ဆံရည်အဲတိုင်းရည်ပြည်ရည်ဒီအရေးတွေနဲ့အခုအခါမှာပတ်သက်ခြင်းလဲမပါဘူးဘာဖြစ်လို့တော့ဓမ္မဤအစ်စ်အမှန်ပြိမွေးမှုနည်းနည်းမှုဤတရားများဤဒီတံဖိုးကြည့်မှုကြည်လာလို့အန္တရာမှာအဖိုးအတန်ဆုံးဖြစ်မဲ့လက်ဆုပ်လက်ကင်ထားရမဲ့တရားများလို့ကြည်နားလေပြောတဲ့လူကလည်းအဟုတ်နားလေတဘောပေါက်ပြီးတံပိုးကြီးကြီးကြီးနဲ့ရယူတဲ့ပုဂ္ဂိုလ်ကြီးအတုံးချနိုင်အောင်ဆိုတဲ့မြင်တော်တရားမြတ်တော်တရားများပြောနေတာဆိုတာဒီနိုင်ယူတော်ပုဂ္ဂိုလ်အတိတ်ကလည်းပဲအာယုံပြူ၍ဒီတရားများဒီစကားများဒီဓမ္မတဘာဝများဟာမိမိအတွက်တသက်တာလုံးမြမြနူနူတင်းကြီးပြီးတော့တွားရမယ်တရားတွေပါလားလို့ទីနာလေပြီးတော့လက်ခံနှစ်ဦးနှစ်ဖက်ကြည်ကြည်နက်နက်နဲ့ဖြစ်နေကြတပ္ပါယလည်းဖြစ်ဂောစရလည်းဖြစ်တံပဇေညလေနော်ဂောစရဆိုတာတရားနေတဲ့မှာပြောသူကလည်းပဲတရားနေတဲ့ကအကြောင်းအရာတွေကိုဒီဒီချာချာစီစီငါငါပိုင်ပိုင်နိုင်နိုင်ပြောကြလို့နော်ဒီတရားတွေတကယ်အကျိုးရှိပါလားလို့ဒီအောင်ဒီဒီချာချာစဉ်းဉဏ်ဉာဏ်နဲ့တမစဉ်ညာဉာဏ်နဲ့ပြောလို့နော်အဲ့ဒီလိုပြောနေတဲ့အခါကျတော့ဒါတွေကပါနေရတာရောဆိုတော့ဉာဏတံပြုတ်စိတ်ဉာဏတံပြုတ်စိတ်ဆိုတာဉာဏ်နေနဲ့ရှင်းပြီးတော့မှပြောဉာဏတံပြုတ်စိတ်တွေဖြစ်နေသမျှမောဟရိကင်းအဝိဇ္ဇာရိကင်းနော်အဲ့တော့ဘာဖြစ်လဲအတ္တမောဟဖြစ်အတ္တမောဟတံပဇင်ဆိုတာဘာတွေနဲ့တည်ထောင်ခါရတော့ဆိုတော့ခုနကပြောခဲ့တဲ့ပထမအဦးဆုံးထပ်တလဲလဲစီရင်ခနဲ့ဒီနမရူပပရိစ္ဆေယဉာဏ်နော်အဲနမရူပပရိခဉာဏ်ပစ္စယပရိခဉာဏ်နေနဲ့စုပေါင်းပြီးတော့မိမိကိုမိမိဉာဏ်ကိုတုတ်တင်ပြင်းစင်အမွန်တင်ထားတဲ့ယထာဘုဒ္ဓဉာဏ်လေးအဲ့ဒီဉာဏ်လေးအခြေခံပြီးတော့မှဒီလိုတံပဇဉ်ညခေါ်တဲ့ဉာဏ်နဲ့အမြဲတမ်းရှင်ပြီးတော့ပြန်ပြန်ပြူပြူကြဲကြဲဝုန်းဝုန်းဆင်ခြင်တတ်တယ်နက်နက်ဆိုင်ဆိုင်
တွေ့တော်ရတဲ့ရှည်ရှည်ဝေးဝေးရှုတတ်မြင်တတ်တဲ့အချိန်ကာလကိုနားလဲတယ်ပရိသတ်ကိုနားလဲတယ်ပုဂ္ဂိုလ်ကိုနားလဲတယ်နေရာဌာနကိုနားလဲတယ်အကြောင်းအရာကိုသဘောပေါက်တယ်ဆိုရဲနည်းနဲ့နည်းတွေနဲ့ဆင်ញင်သုံးသာပြီးမှပြောကြဆိုကြဆက်သွယ်ကြတာဒါဟာဘုသူ့ရဲ့ဇိုက်တွေတော့ဘယ်လိုပုဂ္ဂိုလ်ရဲ့ဇိုက်တွေတော့တပည့်ညုတဉာဏ်ရှင်ဘုရားသခင်ဤတာကောင်းတမီကောင်းတပည့်ကောင်းတို့ဤကြည်ယူထုံးကြများနော်ဘယ်ပေါ်မှာတော့ပြောမှုနဲ့ပတ်သက်၍ပြောဖို့တင်တဲ့အခါမှာပြောမယ်စိတ်စိတ်နေဖို့တင်တဲ့အခါစိတ်စိတ်နေမယ်အခါမလစိတ်စိတ်နေဖို့လည်းမဟုတ်ဘူးစိတ်စိတ်နေရမယ်ကာလာလာစိတ်စိတ်မနေရပြောရမယ်ကာလာလာလို့လည်းသိရမယ်ထို့အတူပဲပြောနေရမယ်ကာလာလာမပြောပဲစိတ်စိတ်နေရမယ်ကာလာလာဌာနလာဆိုရလည်းပဲသိနေရမယ်အဲ့ဒီလိုအသိပညာတွေနဲ့ရှင်းပြီးတော့ရင်းကျဲပြီးတိမ်မွေးပြီးတော့နေတဲ့အနေမျိုးဟာအနေမှန်လာမယ်။ဘာလို့အပြောမှန်လို့အနေမှန်လာတာနော်။အဲ့ဒီသဘောလေးတွေကိုစိစိတွေးပြီးတော့ရှင်းရှင်းတတ်အောင်နော်။ဒီဇိုက်ကောင်းဒီဇိုက်တည်းရလာအောင်ဒီနာယုတ်လေ့ကျင့်ရေးစခန်းကနည်းတွေပြည့်နေတာနော်။နာယုတ်ကိုဘယ်လိုလေ့ကျင့်ရမလဲဆိုရဲနည်းတွေပြည့်နေတာအဲ့ဒီမြေတွေကဒီနေရာမှာနားထောင်သွားပြီးတော့ဩဒုတ်ဒီသင်္နန်းတခေတာပဲဆိုတဲ့ကိစ္စမျိုးလောက်သာသဘောထားပြီးပြန်သွားတဲ့ခါကျတော့လည်းဖြစ်တယ်လူနေဖြစ်တယ်လူပြောဆိုရင်လေဒီအခုတက်ရတဲ့အချိန်ကာလတွေအတွက်အကျိုးတရားမများဘူးနော်အဲ့တော့နောက်တစ်ပတ်နောက်တစ်ပတ်ဆိုတာတွေကလည်းပြီးခြင်းပြီးနိုင်မယ်မပြီးခြင်းမပြီးနိုင်ဘူးအခြေအနေတွေအမျိုးမျိုးမိမိကလည်းရှိစေအောင်တော့လာရောက်တက်ရောက်ခြင်းမတက်ရောက်နိုင်မယ်နော်အဲ့တော့အခုလိုကြုံကြိုက်လို့တက်ရောက်ပြီးတော့လည်လာရတယ်နော်ကြင်ယူရတယ်မှတ်သားရတယ်ဆိုရင်တန်ဖိုးကိုတည်တည်ချာချာသိရှိရမယ်နားလည်ရမယ်အဲ့ဒီသိရှိနားလည်ထားတော့นี้ปัญญาเมียกูมิมิຫນလုံးသားมาป้ายပြီးတော့มิมิຢောက်ຢາອຍັດมาเนาะອີ່ມາနေນີ້ອະລົກຂွင်းມາနေນີ້ອຍັດດະບາອເລຕົ້ວດີແບບຜິດຊີມິມິແອະປຽວມັ່ງກັນອອງเนาะຈင့်ຖ້າຢາມແອ່ອີ່ອະຈင့်ນີ້ກູປີ້ໄລດໍມາຜິດລະອະຍີອະດ້ວດີດັດລະແດအဟောင်းအဟောင်းဖြစ်သောတာမန်ပုထုဇဉ်တို့ဤနှိမ့်ကြသောဇိယိုက်နှိမ့်ကြသောအပြောဟန်လုတ်ပြီးတော့သူများရှိလူရှိသူရှိထွက်ထွက်ပြီးတော့စကားပြောခြင်းနေတဲ့ဇိယိုက်ရှိတဲ့လူတွေနော်စကားပြောရတာကိုအဟုတ်ထင်ပြီးတော့အထင်ကြီးနေတဲ့လူတွေအဲ့ဒါဘာမမြင်လို့ပရိသတ်ဆိုတာပဲဖြစ်ဖြစ်တယောက်ချင်းဆိုတာပဲဖြစ်ဖြစ်ဩခန္ဓာ၅ပါးယုံ난တရားနှစ်ပါးပဲစကားပြောနေတဲ့မိမိလဲခန္ဓာ၅ပါးယုံ난တရားနှစ်ပါးပဲအဲ့ဒီပုဂ္ဂိုလ်ကြီးအထင်ကြီးလာအောင်ပြောဖို့လေအကြောင်းတရားမဟုတ်အထင်သေးပြီးကိုယ်ကအတ္တဒိဋ္ဌိကိုမြင့်တင်ပြီးမမာနနဲ့ပြောဖို့လေအကြောင်းမဟုတ်အတ္တကင်းမနာကင်းအဟုတ်ရှိတော့ปรมัตถะတို့တဘာဝတို့တိဖို့နားလည်ဖို့မိမိကတိသမျှနားလည်သမျှကလေးကိုရှင်းလင်းခြင်းပြောပြခြင်းဒါဟာတပ္ပယသမ္ပဇဉ်အတ္တကတရကသမ္ပဇဉ်တို့ရှင်းခြင်းတတ်တယ်အဲ့ဒါဟာသမ္မာသမ္ဗုဒ္ဓဤတပည့်များအစ်စ်တည်းနော်အဲ့ဒီလိုစစ်မှန်သောတပည့်တွေဖြစ်လာတော့အလိုအလျောက်ပဲဒီဇိုက်တွေကဒီပုဂ္ဂိုလ်မြင့်တင်ပြီးတော့
အရင်တွေးတွေမြင့်တက်လာကိုယ်ကြီးကိုယ်တွေးတွေမြင့်တက်လာတယ် personality ခေါ်တဲ့အရင်ချင်းနေမြင့်လာတယ်တာမန်လူသားတို့နဲ့မတူဘုရားပရိသတ်ဘုရားတပည့်သားမီးများဟာမြင်လိုက်ရကြားလိုက်ရတာနဲ့ဒိမ့်မွေတယ်နူးညံ့တယ်ရင့်ကျက်တယ်နှဆိုင်တယ်ပြောတဲ့စကားများကလည်းအဖို့တန်နေနော်အဖို့တန်နေစကားကိုမှပဲပြောကြတယ်ပြောဖို့လည်းပဲနည်းပညာပြောနည်းပြောဘုံပြောခံရတဲ့ပုဂ္ဂိုလ်ဘယ်လိုလေးစားပြီးဘယ်လိုသုံးရမလဲစကားလုံးသုံးတာနှုံးတာကစမိမိနဲ့ဆက်ဆံတဲ့ပုဂ္ဂိုလ်များရင်ကြည်ကြည်တင်းတင်းမွေ့မွေ့နဲ့သူပုဂ္ဂိုလ်ဒီဤစိတ်နှလုံးဝယ်ရှင်ပြုံးပြီးတော့နားလေသဘောပေါက်သွားအောင်ဤစကားလေးများကအကျိုးဆောင်အောင်ပြောမှာပါလို့သိပြီးတော့မှဉာဏ်ရှိသွားပြီးပြောတော့အဖူလေးထိုက်တန်းနေကုသိုလ်တရားတွေလည်းပွားအဲ့ဒီကုသိုလ်တွေကတန္တရာထက်ကြောင်းဖြစ်တော့ဝိဝတ္တနိတိတကုသိုလ်တွေဒါပါနဲ့ဆက်လို့ရတာအပြောနဲ့ဆက်လို့ရတာပြောခြင်းနဲ့ဝစီကမ္မနဲ့ဆက်၍ရရှိလာတာဆိုတာကိုသိဖို့အဲ့ဒါအလွန်အရေးကြီးတာဘာဖြစ်လို့လဲဆိုတော့မိမိကိုယ်တိုင်အိမ်မှာနေမနေ့အိယာထလာပြီးဆိုရဲဘဝဉ္ဇဉ်မှာရှိနေတဲ့ဇနီးနဲ့ခင်မွန်းနဲ့နော်ပါနဲ့တမီးနဲ့ပဝန်းကျင်နဲ့ဆက်သွယ်ရပြီဆက်သွယ်ပြီဆိုကြဲကမပြောမပြီးတဲ့ကိစ္စလေးတွေပြောရတော့မှာပေါ့ပြောမယ်ဆိုရင်လည်းပဲဘာပဲပြောမယ်ပြောမယ်လို့လို့ညာကရှိရသွားအဲ့တော့ထုံးစံပေါ့မနဲ့အိယာထားရင်ကိုကလူကြီးအကြီးကဲဖြစ်နေရင်ကိုတဲ့ငယ်တဲ့အိန္ဒုအိန္ဒာသတ္တမီကိုအိမ်မှာခိုင်းနေတဲ့အိမ်ပေါ်စသည်စသည်လို့ရှိကြကြည့်တဲ့အခါကျတော့ကိုကမနဲ့စောစောအိယာထပြီးဆိုထမင်းကအစာကစားစားနေတဲ့အခါပြင်ဆင်ပေးနေတဲ့အိမ်ကအိမ်ပေါ်ကနေကိုနေတယ်နောက်ကျနေတယ်အချိန်မမီဘူးဆိုရင်အခုတည်းကမပြီးသေးဘူးလားဘာလဲညာလဲဒါပုထုဇဉ်သာမန်အယတ်သားတို့သုံးတဲ့အသုံးနှုံမျိုးဇယိုက်ကနှိမ့်ကြတဲ့ပုဂ္ဂိုလ်တို့ဤဇယိုက်ဆိုတာဘုရားရှင်တပည့်သားမြေချက်ချင်းသိဩဒါဟာယထာဘုဒ္ဓဉာဏ်ကင်းဝေးနေတာပါလားလို့ဒီသူ့ဘက်ကလည်းသူလှုပ်ရှားကြည့်တာလုံးဟောပြည့်ရနေတယ်ဆိုလို့ဘုံတော့အေးအစားဖို့အချိန်တန်းလာပြီဟေ့စားပြရလေးတွေပါလေးတွေပြင်ကြရမယ်စားရမယ်တစ်ဖက်သားနာယူနိုင်လောက်အောင်ချူချူသားသားပြောရမယ်သူ့ကိုငှတဲ့အစဉ်တန်းနေနေဟာငါကလာကကြည့်ငွေပြီးထားလို့သူတို့လုံနေရတာဆိုတော့ငါဆိုတဲ့မန္နငါဆိုတဲ့အတ္တနဲ့ဆက်ဆံလေဆိုတာဟာအစဉ်အတန်နှိမ့်သောပုဂ္ဂိုလ်တို့ဤစိယသမတ္တဗုဒ္ဓတို့ဤတဖြည်းသမတ္တဗုဒ္ဓတို့ဤအကျင့်ကိုမျက်နှာကိုးဝယ်တဲ့သူများရဲ့အလုံးမဟုတ်ဘူးနော်ဒီလိုပဲပေါ့ဒီ servant မထားဘူးမိမိဇနီးနဲ့သားနဲ့သမီးနဲ့အဲသူတို့လည်းဒီလိုဆက်တွေ့ရတာပေါ့မပြီးသေးရဟိဘာညာဆိုပြီးတော့ကိုကဟောကြီးဟစ်ကြီးနဲ့ပြောရင်ကိစ္စကတော့ပြီးသွားတာပဲလုတ်ပေးမှာပဲသို့သောဘာကြမ်းနေခဲ့လဲမိမိဘက်မှာဒေါသအဟုန်ပြာပါရအဟုန်တွေကကြမ်းနေခဲ့ဒီရိုက်တွေမသိမ့်သွင်းနိုင်ဘူးသူတို့တန်တရားတစ်ချောင်းလုံးနှိပ်စက်လာတာအခုအထိနောက်ဒီလူစရိုက်မျိုးကထပ်ပြီးတော့မိမိကိုမနှိပ်စက်အောင်ကျင့်တာကျန်တာအထုတ်တာသိသိတာအဲ့ဒီဟာတွေဟာတံပဇဉ်ညလို့ခေါ်တာအဲ့ဒီတံပဇဉ်ညဆိုရဲဉာဏ်ရှိသွားပြီးတော့စဉ်းစားထပ်စင်စားတဲ့ဇယိုက်စင်ကျင်တဲ့ဇယိုက်တွေအဟုတ်တကယ်ရှိလာအောင်နှလုံးသားထဲမှာကိန်းဝေါ်နေဖို့အတွက်ကဘာတွေနှလုံးသွင်းနေရမလဲ
ယုံနံခန္ဓာတို့အကြောင်းကိုနှလုံးသွင်းယုံနံခန္ဓာအကြောင်းကိုမြင်လို့နှလုံးသားကြည်လင်လို့နေပြီဆိုရင်အဲ့ဒီပုဂ္ဂိုလ်စီကဒေါသနဲ့ရှင်တဲ့စကားတွေလောဘနဲ့ရှင်တဲ့စကားတွေမာနနဲ့ရှင်တဲ့စကားတွေမပေါ်တော့ဘူးနော်အဲ့ဒီတော့ဒီနည်းရအဟုတ်တယ်ရယူသွားဖို့အတွက်ဒီနေရာဒီဌာနကိုသင်ဖိတ်ပြီးတော့လာကြပါသင်ပေးမယ်ရယူသွားကြပါလို့ပေးရနော်အဲဒီတော့ယူဆောင်သွားပြရင်မိမိဘက်မှာအကျိုးရှိသောပညာတွေပါလာမယ်ပါလာရင်ဇယိုက်တွေပြောင်းလာမယ်အယူသွေးတွေပြတ်လာမယ်နော်မိမိနဲ့မိမိအိမ်လူအိမ်သားတွေနဲ့သက်ဆိုင်ရာမှာအလွန်တပ်ပါရဖြစ်လာဟာမိုနီဆိုတဲ့ပြည့်ပြည့်မှုတွေနော်အတိတ်ပဲရှိရှိနဲ့နေရကျင်းနိုင်ရတယ်နှစ်သိမ့်ရတယ်ဒါဟာဘုရားဤတရားတော်များကိုလက်တွေ့ကျင့်သုံးထက်သောဘုရားဘာသာမိသားစုများဤမြင့်သောအရေးအတွေးမြတ်သောအရေးအတွေးများလို့သိရှိရမယ်နားလည်ရမယ်နှလုံးပိုက်ထားရမယ်ကျင့်သုံးရမယ်ဒါဟာအပြောနဲ့ပတ်သက်လို့ဒီဘုရားရှင်ကကျွန်တော်တို့ကိုပြထားတဲ့အဆူဆုံးမတွေနော်သံဃာညာတရားတွေဒီအတိုင်းပဲနော်ဒီဝစီကမ္မတွေကိုမှဉာဏ်နဲ့ပညာနဲ့ရှင်းပြီးတော့သုံးသပ်ပြီးတော့စိတ်စိတ်မြင်ရမယ်အခါကိုသိရဲပြောရမယ်အခါကိုသိရဲထို့အတူကာယကံမှုကိုလုပ်တော့မယ်ဆိုတော့လေဒီကာယကံမှုတွေမှာဒီလိုပဲလုပ်ကြရတာပဲเนาะကာယကံမှုတွေလုပ်တဲ့အခါကျတော့ထိုင်ပြီးတော့လုပ်နေတဲ့ကာယကံမှုရှိတယ်မတ္တရားပြီးလုပ်နေတဲ့ကာယကံမှုရှိတယ်လမ်းလျှောက်ပြီးတော့လုပ်နေတဲ့ကာယကံမှုရှိတယ်ဒီအရိယာဘုရားအိပ်ပြီးတော့လုပ်နေတဲ့ကာယကံမှုဆိုတော့မိမိကိစ္စပဲဖြစ်တာများတယ်เนาะသူရောနဲ့သက်သနာနေရပေါ့လေလျှောင်းနေတယ်ဆိုတာနားနေတာ ਉ အဲ့တော့ထိုင်ခြင်းရက်ချင်းတွားခြင်းဆိုတဲ့ကိစ္စတွေနဲ့မိမိဤလုပ်ငန်းကိုဖော်ဆောင်ရတာဖော်ဆောင်ခြင်းကာလမှာမိမိတူဦးရဲ့ဆောင်ရွက်တာရှိသလိုပဝန်းကျင်နဲ့သက်သနေတာလည်းရှိတယ်အဲ့တော့ဘုရားရှင်ဤတပည့်များတကယ့်ကိုကမ္မထမ်းဘာဝနာအတွင်းမှာမိမိကိုနှိမ့်ညို့ပြီးတော့ဓမ္မအရှိန်နဲ့နေနေကြတဲ့ပုဂ္ဂိုလ်ကြီးကြတော့အသိစိတ်မိမိကိုမိမိကာယကမှုတွေကိုနှလုံးသွင်းနေကာယကမှုတွေနှလုံးသွင်းနေဆိုတာဘာလို့ပြောတာတော့ဆိုတော့မျက်လုံးနှလုံးဖွင့်ပြီးတော့ကြည့်နေရင်အော်ရှိတဲ့တွေကိုကြည့်နေတဲ့မျက်လုံးနှလုံးပါလားယူပါယုံတွေအသင်းတန်တန်တွေအလင်းတွေစက္ခုပတာရပေါ်ကြရောက်လာလို့အမြင်တွေဖြစ်နေပါလားလို့ဆိုရဲအတ္တမောဟတမ္ပစင်နဲ့ရှင်ပြီးတော့ကြည့်အော်အခုကြည့်နေတာကတော့တဲ့တဲ့ကြည့်နေတာပဲတစ်ခါပြောင်းပြီးတော့ပြီးကြည့်ဘယ်ပဲပြီးလှမ်းကြည့်လိုက်ညာဘက်ပြီးလှမ်းကြည့်လိုက်ဩနာတော့ဖြင့်ငါဘေးကိုကြည့်နေတာပဲအဲ့ဒီလိုကြည့်မှဘေးကရှိတဲ့အရာဝတ္ထုမြင်မယ်နော်လမ်းလျှောက်နေရဆိုရင်လည်းပဲတိုက်မယ်ခိုက်မယ်ဟာကိုမြင်အောင်အောက်ကိုကြည့်ရဲဘောကိုကြည့်ရဲဘေးကိုကြည့်ရဲရှေ့တူယူကိုကြည့်ရဲဘာတွေဟာတတိနဲ့ရှင်ပြီးတော့ကာယကမှုကိုကြည့်ခြင်းအလုံးနဲ့ဆောင်ရွက်နေတာเนาะအဲ့ဒီလိုပဲတောင်းနေတယ်ဆိုရင်လည်းပဲခြေလှမ်းလေးလှမ်းတာကိုအတိတ်ပဲတီးပြီးတော့ကျွန်တော်တို့လိလာထားတဲ့အတိုင်းလှမ်းသွားတယ်အသေးစိတ်ဘုရားရှင်ကတော့ညွှန်ပြတာမိမိလက်ကလေးကိုဆန့်အောင်မယ်ဆိုရင်လည်းပဲဩဆန့်ဖို့အတွက်မိမိရဲ့စိတ်ကအာယုံပြုတ်လိုက်လို့အမိန်ပေးလိုက်လို့ကျက်သားလေးတွေကလှုပ်ရှားပြီးတော့ဒီလက်ချောင်းဒီလက်မောင်းဒီလက်ယုံလေးတွေဆ
ဆန့်သွားတာပါလားတည်ရဆန့်ရကနေပြီးတော့ပြန်ကွေးပြန်တော့လေကွေးအောင်เนาะအာယုံပြုတ်ပြီးနန္ဒတ်ကခိုင်းလိုက်လို့เนาะလက်ကြီးတွေကဆန့်ရကကွေးလာတာပါလားလို့တည်ရအဲ့ဒီလောက်ထိအောင်အသေးစိတ်တရားနဲ့နေတတ်အောင်တရားကိုနှလုံးသွင်းတတ်အောင်ဘုရားရှင်ကနေပြီးတော့ပေးထားတဲ့နည်းတွေအမျိုးမျိုးတို့တော်မိမိတို့ရဲ့အိမ်မိမိတို့ရဲ့ဌာနမိမိတို့ရဲ့လုပ်ငန်းကိုလှုပ်ဆောင်နေတဲ့အခါကျတော့လည်းပဲအစကအရာရာဒီလောက်အသေးစိတ်လိုက်၍မှတ်နိုင်ရှင်းရှင်းနိုင်မဲ့အခြေအနေတော့ရှိခြင်းမှရှိမယ်ဘုဒ္ဓောလေဒီနည်းဒီပညာတွေဒီအတ္တတွေဟာသမတံဗုဒ္ဓကပြီးထားတာအဲ့ဒီအတ္တပညာတွေအဲ့ဒီအတ္တပညာတွေဟာမိမိတတ်နိုင်တဲ့အချိန်မှာလုတ်နေရလက်တွေ့အကောင်ထည်ဖော်နေရမယ်လို့သိရအဲ့တော့နိုးနေတဲ့အခိုက်မှာလူရလူရကိစ္စတွေအမျိုးသမီးများကခြေရပြုတ်ရဇီဝရနော်ဒီကိစ္စတွေလောကလုံနေတဲ့အချိန်ခါမှာလည်းညံနေရှင်ပြီးတော့နော်တတ္ထကသံသေညနော်အဲအတိတ်ပဲရှိတာလေးတွေလုံမယ်အတိတ်ပဲရှိအတိတ်ပဲရှိအောင်လုပ်တဲ့ဆိုဘာပြောတာတော့ဝယ်ရင်လဲမိမိတို့အိမ်လူအိမ်သားနဲ့တပ်ပါရဖြစ်တဲ့ဒီဟင်းရဲ့ဟင်းဒီအသာရသလူရလေးတွေဝယ်နော်မလူဘူးဆိုရင်လည်းပဲမလူလူမလွယ်နဲ့တင့်ယုံလေးပဲနော်ဆင်ခြင်ပြီးတော့လုတ်ချက်တော့လဲတင့်ယုံလေးနဲ့မြတ်တာအောင်မိမိတို့အာဟာရကိစ္စလေးပြည့်စုံအောင်ဆောင်ရွက်ပြီးကျွေးတဲ့မွေးတဲ့တိခင်းကျွေးတဲ့အခါလဲပဲစားတဲ့တောက်တဲ့လူများကိုမိမိကိုယ်တိုင်ကဒီလူဒီသဘောဒါလေးတွေနဲ့ပြင်ဆင်ပေးတယ်ဆိုတာနှုတ်ကလည်းရှင်းပြအပြန်အလှန်မိမိလုပ်ပေးရတဲ့အလုပ်လေးပေါ်မှာငါချက်ကျွေးလို့သူတို့စနေရတာပါလားဆိုတော့အယူမျိုးနဲ့မဟုတ်ဘူးမိမိကိုယ်တိုင်ကအမိအဖြစ်နော်တမိအဖြစ်ရှိနေခဲ့လို့ရှိရင်ဒီကိစ္စတွေကဝတ္တရားဆောင်ရွက်ရမှာမေတ္တာနဲ့ဆောင်ရွက်ရမယ်တရားနဲ့ဆောင်ရွက်ရမယ်ဉာဏ်ရှိတွားရမယ်ပြုစုရမယ်ကုသိုလ်တရားရအောင်လုပ်ရမယ်ကာယကံမှုတွေလုပ်တဲ့ထဲကနော်အကုသိုလ်တွေမတက်နဲ့ဗျာပါဒတွေမဖြစ်နဲ့ဒေါမနတတွေမပေါ်နဲ့နော်စိတ်ထဲကဆင်ញင်ရမယ်ကိုချက်ပြုတ်ကျွေးထားလို့ကျွေးတာကိုစားတဲ့ပုဂ္ဂိုလ်ကဘယ်လိုပဲညာလို့ပြောရင်လည်းပဲအော်သူမသိချာဘူးနော်စားတဲ့အာဟာရကိစ္စဆိုတာဟာသီခဏကူလက်ပတ်နိုင်ယူမယ်လုတ်တယ်ဆိုတာကိုသဘောမပေါက်ကြသေးဘူးအဲ့တော့သူတို့ကိုသဘောပေါက်နားလည်နိုင်မှုအချိန်ကာလစောင့်ပြီးတော့ပြောတဲ့ပြောလိုက်တဲ့ခါလေးရှင်းပြောမယ်ဒီလိုပေါ့နော်ဒါတွေဟာနော်ဘုရားရှင်ဤတပည့်များအလွန်လိမ္မာပါဏတ်တဲ့သူများဘဝခီးကိုလျှောက်တဲ့ဤနေတဲ့ဤပြောနေတာအဲ့လိုနေမှတပ္ပယဖြစ်သဗ္ဗယဖြစ်မှငြိမ်းချမ်းနဲ့ငြိမ်းချမ်းမှတရားနှလုံးသွင်းနိုင်မယ်ဆိုတာကိုသဘောပေါက်ဖို့ဟုတ်ကဲ့အဲတော့ကာယကံမှုလူတမယမှလည်းပဲဘုရားရှင်ရဲ့တပည့်သားမိများနော်တရားအထုံးနေတဲ့ပုဂ္ဂိုလ်များကြတော့လေခြေလမ်းတိုင်းခြေလမ်းတိုင်းမှာဖြစ်နေတဲ့နာယုတ်တွေရဲ့သဘောသိနေတာနော်လက်ကွေးရောလက်ဆန်းနဲ့ဆိုလည်းသိနေတယ်ရှေ့ကြည့်လည်းသိနောက်မြောက်ဒီကြည့်လည်းသိအဲ့ဒီလိုအတိနဲ့ရှင်ပြီးတော့တတိကပြီးတော့နေကြတာဟာဘုရားဤတပည့်တွေအဲ့တော့ဒီအကျင့်တွေကိုတည်တည်ချာချာနှလုံးသွင်းရမယ်ကျင့်ရမယ်အထောက်ရမယ်ဘာဖြစ်လို့လဲဆိုတော့ဒီဘဝဒီခန္ဓာကိုရလာတယ်ဆိုတာအစဉ်ခံခဲ့တဲ့အတိုင်းအလွန်အလွန်ကံကောင်းပါတယ်နော်ဘယ်လိုကံကောင်းတာတုန်းဆိုတော့တည်ထားပြီးသားအကြောင်းတွေတော့လူဖြစ်လာတယ်ဆိုတာကိုကနော်မိမိဘဝကအဆက်ဆက်ကပြုခဲ့တဲ့ကုသလကမ္မကလူတယောက်ဖြစ်အောင်ဖန်တီးပေးလိုက်လို့လူဖြစ်လာအဲ့ဒီထဲမှာမမဗုဒ္ဓဘာသာအမိဖာများဝင်တယ်ဝင်စားလာတော့ဗုဒ္ဓတရားတော်များကို
ယင်းကြီးလာငယ်ရင်တောင်ကြီးကလေးတွေကအမိဖာများဆုံးမဆရာသမားဆုံးမများဒါတွေကြားနေရဘုရားတရားတန်ခါတို့ရဲ့အကြောင်းတွေကြားနေရနော်ဒီလိုဘုသူတ္တတွေနဲ့ပြည့်စုံလာတဲ့တရားကိုမြတ်နုရတ်တဲ့သဘောနော်ဘုရားတော်ကိုဘုရားရှင်ကိုကြည်ညိုရတဲ့သဘောတန်ခါတော်မြတ်များကိုကြည်ညိုရတဲ့သဘောတွေကမိမိနှလုံးသားမှာရှိအဲ့ဒီရှိနေတဲ့တရားတရားတွေကတိုက်တွန်းလိုက်လို့အော်မြင်တော့တရားမြတ်တော်တရားများကိုဆွေးနွေးမယ်ပြောကြမယ်ဆိုရင်လည်းနားရမယ်ကြားရမယ်သိရမယ်အထောက်ရမယ်ဆိုတဲ့အသည့်တွေနဲ့နော်တရားတရားတွေနဲ့တိုက်တွန်းလိုက်လို့တရားတရားများကထက်သန်သောတရားတရားများကတိုက်တွန်းလိုက်လို့နော်အဲအခုဒီနေရာဒီဌာနတရားရောက်လာခဏဆိုရှည်ရမြောက်နှစ်ဖင်အားဖြင့်ကိုယ့်ရဲ့အပြီးတတ်တော်မယ်နော်ကိုယ့်ရဲ့သခန်းအဲ့ဒီတော့အဲ့ဒီလူအစင်းစင်ပြန်တွေ့ကြည့်လို့ရှိရင်လူဖြစ်လာတာလဲကုသိုလ်ကံကောင်းလိုက်တာနော်ဘုရားဘာသာတသမိတယောက်ဖြစ်ပြီးဘုရားဘာသာဝင်ဖြစ်လာတာလဲကံကောင်းလိုက်တာနော်အခုလူတတ္တမသဝနခေါ်တဲ့ဘုရားရှင်ဟောကြားသောတရားများကိုနားရကြားရတာလဲကံကောင်းလိုက်တာနားယုံကြားယုံနေတယ်မပြီးဘူးလေ့ကျင့်ရမယ်ဆိုတဲ့လေ့ကျင့်မှုနည်းတွေပညာတွေတင်ယူရတာလေကံကောင်းလိုက်တာလို့မိမိကိုယ်နှလုံးသွင်းပြီးတော့ဒီကံကောင်းတဲ့ဟာတွေဟာအတိတ်ကပြုခဲ့တဲ့ပြစ္ဆုတ်ပါမှာပြုနေတဲ့အရင်အနှီးတွေအရင်အနှီးတွေဒီအရင်အနှီးတွေဟာဆက်လက်ပြီးတော့တိုးပွားပြီးတော့အမြအစွန်းတွေထွက်တံပိုးတွေကြီးတဲ့ကြီးအရင်အသွေးတွေကောင်းတဲ့ကောင်းလာအောင်မိမိတို့အထူးကြဖို့ဒီနေရာလာကြတာနော်အဲ့ဒါလေးကိုမမေ့မပြောင်းနဲ့မိမိတို့ယူဆောင်တော့မိမိတို့ပတ်ဝန်းကျင်ရောက်တဲ့အခါလည်းပဲမိမိတို့သိထားတတ်ထားသဘောပေါက်ထားတာလေးကိုအချိန်ကာလနဲ့ကြိုက်မြင်နားယူလို့ရင်အဲ့ဒါလေးကိုပြောပြနော်အဲ့ဒီလိုနေဖို့သမ္မာသမ္ဗုဒ္ဓကပြောခဲ့အဲ့တော့ဒီလိုနေတတ်တဲ့ပုဂ္ဂိုလ်တွေမှာဒီပြစ္ဆုတ်ပံဘဝမတည်ခင်အတော်တွဲမှာလည်းပဲပဝန်းကျင်လူလောကနဲ့မိမိနဲ့တပ္ပယဖြစ်အောင်နော်အရှင်ပြေအောင်သွားတတ်လာတတ်စားတတ်တောက်တတ်ပြောတတ်တဲ့အရှင်ကိုရောက်ရှိလာတယ်နော်ဒီဇယိုက်တွေပါသွားတော့ဒီပါရမီတွေဒီဇယိုက်တွေကဒီဘဝမှာတဲ့ဘဝတဏ္ဏမกินသေးမပြတ်သေးလို့ဒုတိယဘဝဆက်လက်ရောက်ပြီဆိုပြန်လည်းပဲအဲ့ဒီလိုပဲဒါကသမာဓိတိအယူရှိတဲ့နေရာတွေပါပဲပဋိပတိတိလို့သမာဓိတိအယူရှိတဲ့ပြီးမှအများရဲ့အဆုံးအမတွေကိုရလိမ့်မယ်ရရင်ဒီမှာရထားတဲ့ဝါဒနာတွေအခုရထားတဲ့ဇယိုက်တွေကဒီတရားမျိုးကိုပဲဆက်၍ဆက်၍ပွားနော်ဆက်၍ဆက်၍ကြိုးစားမဲ့အဖြစ်မျိုးကိုရမယ်အဲ့ဒီတော့ဒီတဘောရယ်မကဘူးနောင်လာမဲ့ဘဝအဆက်ဆက်မှာလည်းပဲအကုသလကမ္မလို့ခေါ်တဲ့ကျန်တမ်းနဲ့အကုသိုလ်တရားတွေနဲ့ကင်းဝေးလို့သီလတွေခိုင်မြဲလို့သရဏခေါ်တဲ့အကျင့်တွေပေါ်မှာကျင်းနှစ်နှစ်သိမ့်ပြီးတော့ကျင့်လို့ကြံလို့တဲ့ဇယိုက်တွေပြည်ရမှာပါလာမယ်ကျင်းဆိုတဲ့အထဲမှာအဲ့ဒီလိုဇယိုက်တွေပါလာတော့အမြဲတမ်းသူတော်ကောင်းဖြစ်ပြီးတော့သူတော်ကောင်းတရားများတွေပွားပြီးတော့အဆင့်အဆင့်တိုးပြီးတော့နော်အဲအခုလိုတိနာလေခြင်းကြောင့်သုလတောတာပါလို့ခေါ်တဲ့အဆင့်ကိုနော်ယုံနာခန္ဓာတွေကွဲပြားနေပြီဆိုရင်ဘုရားရှင်တရားတော်တွေတက်ဝင်တတ်ပြီဆိုရင်သုလတောတာပန်ဖြစ်သုလတောတာပန်ဖြစ်ကမဟာတောတာပန်ဖြစ်အပေကမြာပေးလို့အစဉ်စဉ်အစဉ်စဉ်နောက်ဆုံးအရတမေအရထတဖို့ဉာဏ်တို့ရောက်နိုင်သည့်တိုင်အောင်အကျိုးပေးမဲ့ဤအကျိုးပေးမဲ့လမ်းအကျိုးပေးမဲ့လေ့ကျင့်ခန်းများကိုလာရောက်လေ့ကျင့်ကြတော့ပုဂ္ဂိုလ်သူပုဂ္ဂိုလ်များများသည်ဆင်ငယ်ဆင်ငယ်ဒူပွားပြီးတော့ဘုရားဤတပည့်ကောင်းသာသမီကောင်းများဖြစ်ပြီးဒီသာသနာတွင်မှာပဲသူတော်တရားမြတ်တော်တရားများရ
ญาณไหนย่อมไหนญาโสปุคคุเมียพิจารณาดี